တဏ္ဍာမြို့မှာတောက်ကြနေကဆက်လက်ကျင်းပတဲ့ဝိမနာပြိုင်ပွဲမှာစီရင်စင်သုံးရလာတဲ့ဖက်ဒရယ်ကကနေဒါတင်းနစ်သမားမီလို့စ်ရာဝနစ်ကိုရှုံးသွားပါတယ်။စီရင်ဖိုင်နယ်မှာအဆင့်6ရာဝနစ်ကဆွစ်ဇာလန်တင်းနစ်သမားဖက်ဒရယ်ကို6-3 6-0 4-6 0-5 6-3 နဲ့၅ပွဲအပြည့်ကစားပြီးနိုင်ရာသွားတာဖြစ်ပါတယ်။ဘရူနူဟာ12ကြိမ်တွဲဆုံခဲ့ကြပြီးအခုပွဲမှာရာဝနစ်က3ကြိမ်မြောက်အနိုင်ရတာဖြစ်ပါတယ်။ရာဝနစ်ဟာဒီနေ့ဩစတြေးလျ Open မှာစီမီဖိုင်နယ်ရောက်ခဲ့ပြီးရက်စလင်ပြိုင်ပွဲတရရဲ့ဘူလူဝဲအဆင့်ကိုတော့အခုမှပထမဆုံးတက်ရောက်နိုင်တာဖြစ်တယ်လို့ရိုက်တာသတင်းမှာဖော်ပြထားပါတယ်ကျွန်တော်အောင်းဝင်းပါ